မန္တရေတန်းတင်တန်းကြီးပြင်ဥပင်မျိုးနဲ့ပြင်စာစံပြကြေးပါချမ်းမြေမြေရေတာကြောင့်အတွင်းမှာတတိပဒံအကျင့်မှန်တို့ကိုလာရောက်ကျင့်ကြံပွားများကျူးစာအာထုနေကြတဲ့ရဟန်းရှင်တို့ယောဂီသူတော်စင်တို့အားယောဂီသူတော်စင်တို့ရဲ့ဝိပဿနာတတိဝိပဿနာသမာဓိဝိပဿနာဉာဏ်ဝိပဿနာဝိရိယကိုအပိတိုက်တွန်းလွန်ညွန်တဲ့အနေနဲ့ဓာတ်ချုပ်ပါတရားဒီနေ့ဟောရမယ်ဘာတရားလဲဓာတ်ချုပ်ပါတရားဓာတ်ဆိုတာပါဠိကဓာတုဓာတုဆိုတဲ့ပါဠိဘာသာကိုမြန်မာမှုပြုတဲ့ဓာတ်ပါဠိပြတ်ပါအဲ့ဒီပါဠိပြတ်ဓာတ်ဆိုတာသဘောတရားလို့ဒီလိုမြန်မာပြန်ရတယ်အဲ့တော့ဓာတုဓာတ်မြန်မာလူသဘောတရားဘုန်းကြီးတို့ခန္ဓာကိုယ်ယနေ့ယောဂီပေါင်းသူတော်ကောင်းတို့ရဲ့ခန္ဓာကိုယ်မှာဒီဓာတ်တရားတွေပေါင်းစုပြီးနေတာဓာတ်စုတဝေဓာတ်ပုံဒီတစ်ခုကိုငါသူတစ်ပါးယောက်ျားမိမပုဂ္ဂိုလ်တတ်တော်လူနတ်ပြည်မှာအတ္တကောင်ဝိညာဉ်ကောင်လေးပြကောင်တို့ဒီလိုထင်မှယူမှစွဲမှပြီးနေရတာတကယ်တော့ဒီတတ်သဘောတွေမှာတပါငါဆိုတာလည်းမရှိဘူးသူဆိုတာလည်းမရှိဘူးယောက်ျားမိန်းမဆိုတာလည်းမရှိဘူးလူနတ်ပြည်မှာဆိုတာလည်းမရှိဘူးပုဂ္ဂိုလ်တ attva ဆိုတာလည်းမရှိဘူးဒီတတ်အစုအဝေးများအတ္တကောင်ဝိညာဉ်ကောင်လိပ်ပြကောင်ဆိုရတဲ့အကောင်အထည်အနေနဲ့မရှိဘူးအမှန်တကယ်ရှိတာကတတ်စုတတ်ပုံဒီလိုရှိတာဝိနုဥပမာဖြင့်ပရသဒယုတ်လေးတစ်ခုချောချောလတ်လတ်အမျိုးသားအမျိုးသမီးပုံလေးတွေတွေ့ဘူးမှာပေါ့နော်တချို့တော်တော်ကိုလာအောင်ထုလုပ်ထားတာရှိတယ်မင်းတို့ဟိုယူတရားထိုင်းနိုင်ငံတရားစခန်းသွားတော့တရားစခန်းဆက်ရဲ့ပြီးတဲ့အခါကျတော့တို့ကဟိုဒီဒီလိုက်ပြီးပို့တာပေါ့လေပို့တဲ့အခါမှာဒီပြတိုက်တစ်ခုကိုနိုင်ဖို့အဲ့ဒီပြတိုက်အဝင်မှာလူတယောက်သတင်းသာကြည့်ပြီးနေတယ်ဘယ်လိုဝင်သွားလဲကြည့်လိုက်တယ်တကယ်လူဒီတယောက်သတင်းသာကြည့်နေတယ်လို့ပဲထင်လာတယ်အနရောက်လို့သေချာကြည့်တယ်ကလူကြီးလှုပ်လည်းမလှုပ်ပေါ်ဘူးနော်တို့လာတာလည်းဂိမ်းမဆိုင်ပါဘူးလို့မေးဘယ်ဟုတ်လို့ပြတဲ့ခါကျတော့ပရသဒာယုတ်ကြီးသူတော့ဖယောင်းယုတ်ကြီးလို့ပြောတာတကယ်တူတယ်ကွာလှုပ်တာဟိုပြောချင်းလက်တဲ့တုန်းကအဲ့ဒီဘဘူးဆရာတယောက်ကဒီမဇ္ဈိမမုံလေးတွေကိုရင်နဲ့နဲပြီးတော့အမျိုးသားပုံလေးတစ်ခုလောက်တာတော်တော်ချောတော်တော်လှတကယ်လည်းပဲအမျိုးသားလှလှပုံလေးနဲ့အသက်ဝင်နေတလို့ကိုတူတာအဲ့ဒါလေးလှုပ်ပြီးတော့သူကဘေကုဘေကုနီမာတွေကန်ဆောင်နဲ့တိမ်ပေါ့မှာခြားတာဥပုံနေ့တနေ့ရောက်လို့
ဘေကုနီမာတွေဥပုပ်ပြုကိုတင်နေဝင်ကြအမှတ်တတိနဲ့တတိပဒံဝိပဿနာတရားနဲ့ရှုမှတ်ပြီးသွားတဲ့ဘေကုနီမာတွေကတော့ဒီရောက်ကြည့်လည်းမကြည့်ဘူးမြင်လည်းမမြင်ဘူးဒီမှာသူတို့ကသူအမှတ်နဲ့ပဲဝင်သွားကြအဘိက္ခုနီမတယောက်ကတော့အမှတ်မပါဟိုကြည့်ဒီကြည့်ကြည့်ပြီးလာရင်းနဲ့အသိမ့်ပေါက်ရောက်တဲ့အခါကျတော့သူအဲ့ဒီအယုတ်ကိုသွားပြီးမြင်တယ်ဗလာသရဏနဲ့လောက်တာတဲ့အမျိုးသားပုံတယောက်ပုံတစ်ခုကိုသွားပြီးသူမြင်ရောမြင်တော့အဲ့ဒီအယုတ်ပေါ်မှာဇလန်တွေ့တာမှုဖြစ်သွားတဏှာရာဂဖြစ်တယ်တဏှာရာဂဘယ်လောက်ပြင်းထန်တယ်လဲလို့ဆိုတော့အဲ့ဒီဘိက္ခုနီမရဲ့နှလုံးသားတွေလောင်မြက်ပြီးတော့တွေးလေရက်ဘိက္ခုနီမမတ်တက်သေးသွားတယ်မာမီလောင်လာလို့ရာဂမီလို့ဗာမီလောင်နေရာဂာမီလောင်ဘယ်ပေါ်မှာတမက်တွေ့တာမိတော့ဆိုရင်မဆလာရီကိုပြုတ်လုထားတဲ့အမျိုးသားရုပ်ကိုရုပ်ပုံကိုတမက်တွေ့တာဖြစ်သွားတယ်အဲ့ဒီတမက်တွေ့တာမှုရာဂလို့ခေါ်တယ်ရာဂဆိုတာအမနံပူလောင်တဲ့သဘောဒါကြောင့်ရာဂိတ်ကီလို့ပါဠိကပြောတယ်မြန်မာကရာဂမီရဲ့ဗါတယ်ရာဂမီရာဂနောင်ပါဠိထည့်တာလို့မီလို့ထည့်တာအဲ့ဒါမြန်မာစကားလုံးရာဂကပါဠိမီကမြန်မာအဲ့တော့ဒီရာဂဆွဲလန်တွေ့တာမှုသည်မီးလိုပူတယ်ဆိုတဲ့အဓိပ္ပာယ်တကယ်လဲပူတယ်တကယ်လဲလောင်မီးဟာပူတယ်မီးဟာလောင်မြိုက်မီးလောင်ရင်ပြာကြတယ်မီးလောင်ရင်သေထွတ်တူပဲကူရာဂဖြစ်လိုက်တာနဲ့ထိုရာဂကြောင့်ဘုဒီမျိုးဒီဘိက္ခုနီမှာဘာဖြစ်တယ်သေးသွားတယ်သေးတာကလည်းအစမ်းတကြယ်ပဲမတ်တက်သေးတာတွေ့ဘူးလားသေးရင်တော့လဲသွားမှာမလဲဘူးဒီဘိက္ခုနီမှာမတ်တက်ကြည့်ကြည့်လည်းမသွားတော့ဘူးလေသေးပြီဆိုမှတော့ပဲသွားလို့ရမသွားတော့အဲ့တော့ကဘိက္ခုနီမာရီယာသူသွားရှေ့ဒုနုဒုနုနဲ့သောက်မတို့အဲ့မတို့တဲ့ခါကျတော့ဆရာလေးရှေ့ကိုတို့ပါသွားပါလို့တွန်းလိုက်တဲ့အခါကျမှဘုံဆိုလဲရောဘာမိလောင်လားရာဂမိလောင်လားဘာကိုဆွဲလန်းလားအယုတ်ကိုဆွဲလန်းလားအဲသူဆွဲလန်းတဲ့အယုတ်ကတကယ်လက်ပတ်တင့်တယ်တို့သူဆွဲလန်းမှာဆွဲလန်းတာပေါ့လေအဲ့ဒီလက်ပတ်တင့်တယ်တဲ့ဆိုတဲ့ဒီလက်ပတ်တင့်တယ်မှုဟာဘာတွေကိုစုပုံပြီးလောက်တာလားအဒီအယုတ်ကလေးအနေနဲ့ပြောရင်မဆလာမှုနေပဲအဲ့ဒါမှပရသတာမှုနေကူရေနဲ့နေပြီးတော့ဒီလိုလောက်အောင်လုပ်တာမဟုတ်လားအဲ့ဒီအမှုန်လေးတွေဖြစ်အောင်ပြန်ပြီးလုပ်လိုက်တယ်ဆိုရင်ခုနလှပမှုဆိုတာရှိသေးလားရှိပါဘူးမြို့သားဆိုတဲ့အမျိုးသားဆိုတာလည်းရှိပါဘူးလှပမှုဆိုတာလည်းမရှိတော့ဘူးနုလှပတယ်ဒါလေးကလှပတယ်ဒါဟာမြို့သားလို့ဆိုတာဘာကိုခေါ်တာလဲဟမ်အကျမ်းမင်းပြောရင်တော့ခေါ်စရာမရှိဘူးဟောအယုတ်ပဲလေမြို့သားမှမဟုတ်ပဲဟုတ်တယ်မလားတကယ်မြို့သားဆိုတာတော့မှတကယ်တော့မဟုတ်ဘူးဘုကနာပါတယ်ဘလာစတာမှုန်နေတယ်ဘလသဒမုံကိုဘလသဒမုံတို့မသိဘလသဒမုံကိုလှုပ်တာလည်းအယုတ်အယုံမှမသိမစင်ခြင်းမှုမစင်ခြင်းမိဘူးပေါ့လေ
မတွေ့တော့မိပဲနဲ့တကယ်မျိုးသားလို့စိတ်ထဲထင်ပြီးတတ်မဲ့တွေ့တာရာကနေပြီးရာကမီးလောင်ပြီးသေးတာအဲဆိုလို့တော့ကလူမျိုးသမီးမျိုးသားဒီမျိုးသားအလှတဲ့ဒီမျိုးသမီးအလှချစ်စရာကောင်းတဲ့တွေ့တဲ့စရာကောင်းတဲ့ဆိုပြီးချစ်ခင်တွေ့တာပြီးဒုက္ခတွေရောက်နေကြတာဘယ်မှမှုတွေဖြစ်နေကြတာဆိုရင်မှုတွေဖြစ်နေကြတာဒီသဘောပဲ တကယ်တော့လူလည်းမရှိဘူးနတ်လည်းမရှိဘူးယောက်ျားမိန်းမဆိုတာလည်းမဟုတ်ပုဂ္ဂတ္တတော်လည်းမရှိဘူးဒီတတ္တဘာဝတွေကြီးတယ်ပဲခဏဘလာတရားယုတ်လို့ပေါ့နော်ဘလာတရားယုတ်လို့ပဲမြေသမီးမျိုးသားဆိုတာတကယ်တမ်းကရှိတာမှာမဟုတ်ဘဲနဲ့စကလုံးပဲရှိတာအခေါ်ပဲတကယ်ရှိတာကခဏတတ်တတ်စုတတ်ဘုံ ဒါကြီးပဲရှိတာဓာတ်အစုဝေးကြီးပဲအဲ့ဒီဓာတ်အစုဝေးကဓာတ်ကဘယ်နှမျိုးလဲဆိုတော့6မျိုးရှိတယ်။ဘာတွေလဲဆိုတော့ပထဝီဓာတ်အဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်အာကတဓာတ်ဝိညာဏဓာတ်ဘယ်နှပါလို့6ပါ ဆိုကြည့်ဓာတ်6ပါးဆိုသည်မှာပထဝီဓာတ်အဘောဓာတ်တေဇောဓာတ်ဝါယောဓာတ်အဂဝိညာဏဓာတ်အာကတဓာတ်ဆိုလိုက်ဆိုပါဓာတ်6ပါးဆိုသည်မှာပထဝီဓာတ်အဘောဓာတ် တိဇောဓာတ်ဝါယောဓာတ်အာကတဓာတ်ဝိညာဏဓာတ်တို့ဖြစ်ပါသည်ဓာတ်6ပါးဆိုသည်မှာပထဝီဓာတ်အဘောဓာတ်တိဇောဓာတ်ဝါယောဓာတ်ဝိညာဏဓာတ် အာကာသဓာတ်တို့ဖြစ်ပါသည်ဆိုကြည့်ဓာတ်6ပါးဆိုသည်မှာဓာတ်6ပါးဖြစ်ပါသည်ငါတကာ ပထဝီဓာတ်ဆိုတာမြေသဘောပဲမြေသဘောဆိုတာနူးညံ့တယ်ကြမ်းတမ်းတယ်ပေါ့တယ်ဒေးတယ်ဒီသဘောကိုဘာလို့ခေါ်လဲပထဝီဓာတ်လို့ခေါ်တယ်အမြေကြီးသွားစမ်းကြည့်လိုက်လေနော်မြေကြီးကိုလည်းနဲ့သွားစမ်းကြည့်လို့ရှိရင်ဒီခါတည်းလေး မာကျောတဲ့သဘောကိုတွေ့ရတယ်။ဒါကြတော့လေနူးညံ့ညံ့သိနေမှုမှုလေးတွေ့ရတယ်။ဟုတ်တယ်မလား။ဒါကြတော့လေလေးတဲ့သဘောတွေ့ရ။ဒါတွေကပထဝီတတ်ရဲ့သဘောတွေ။အေးအပြင်လောကမှာရှိတဲ့ပထဝီတတ်ဟာနူးညံ့ကြမ်းတမ်းတယ်လို့ပဲ။ဟိုဒီခန္ဓာကိုယ်ထဲမှာလေနူးညံ့တဲ့သဘောကြမ်းတမ်းတဲ့သဘောတွေရှိတာ။စမ်းကြည့်လိုက်ခန္ဓာကိုယ်ထဲမှာနော်။ဒါကတည်းလေ ကျန်တဲ့တဲ့ဘောလေးတွေ့ရတယ်။ဒီချုပ်ခန္ဓာကိုယ်ကျန်တဲ့တဲ့ချုပ်ခန္ဓာကိုယ်ကနူးညံ့ဒီသဘောလေးတွေရှိတယ်လေ။အဲ့ဒါဘာတက်လဲလို့မေးရင်ပထဝီတက်ပဲ။သူကိုယ်ကိုယ်ရဲ့ခန္ဓာကိုယ်ထဲမှာရှိတယ်နော်။ဒါပထဝီတက်။နောက်အဘောတက်ရေသဘောရေတက်အဲအပြင်ပမှာရေတွေဟာယိုစီးပြီနေ ယိုစီးတဲ့ရေရှိတဲ့တချို့ဖွဲ့စည်းတဲ့သဘောရှိတယ်။ယိုစီးတယ်ဖွဲ့စည်းတယ်တိတ်သည်တယ်နောက်ကနာပူတွဲတဲ့သဘောစိတ်ကတ်တဲ့သဘောဒါတွေကပထဝီတရဲ့သဘောလေးကြီးတယ်ပဲ။အပြင်လောကမှာရှိတဲ့ရေဟာ
Yosi Fuzi, Tati Buddha, Lunkai, the Boshidalo, Susu, the Boshidalo, Adi, Dudungangaroya, Kana, Guremaleve, Adi, the Boli, the Chile. No? Yosi, the Bo, Susu, the Bo, Sika, the Bo, Mishibula. Teja, about that, they will be your methodology, eh? Mia Yidu, the Duidu, Nayidu, Jingedu, no? Chuidu. Daria Barido Abo Daddy. Use it at the Boshi de Mola. Susu de the Bo, she. Sick at the Boshi. And I can agree my she de Abo de. And I got Dizo Dadu, Dizo de. Me the Bo. Bura Dizo. Ira Dizo. Nuira Gade Dizo. Fabula. Abian loga ma mi, abian deh, pure, mabu bula, alun buraji deh, nenek buraji deh, minyak itu ada, ini itu ada, tiada mana, dan abian loga mi, abian loga mi ya bu ini dua itu tu, hari tu dengan garu ya kanagore malay, pure itu bo, ini itu bo, dua itu bo, macam mana, tapi tu tu ya kanagusanji, udah dah cedah kan dua itu boleh, no? Sanu, lederu, cederu, dagalu, acha, karena gosai bangli di, sanji lah, pada bawa duit. Ini budaya tu boleh sih, budaya tu boleh mendui bula, rabai dadu, dizo da, ha? Tengajar oleh, ira tu boh, mesti bula, sih. Tengajar oleh nui nui li di lu sih, tapi budaya le mau deh ira le mau nui nui li. Time be shoe my bomb yato. Can I need to see and demand it? I can't eat that in the Avalu Lipsila. New did Lipsim Lavala. Since in a new did Lipsila, Rapa Ted. These are dead. Toro Jala Vizu Rekha Vulusilla. Bula, a bloody bula. Misa net to the Lumina Bonshu, the Ludi Bula at a Catarima, no? By the bottom. Ia ragu bule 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 ni, sebab kamu ni mesti dong sura ni. Ah, ini sih dua belas yang ada kah? Entah tu, ini dua orang le badar le. Ah, bule le, dizo, nuira le, dizo, ini dua orang le, dizo. Masih bule di tempat ini. Ada kah? Wajo dadu, li tempat. Biarlah kami li, ni ala. Hah? Ni nama minyak la, leda ye, tu pun gue beli, lom beli bula, lom deh. Eh, abian loga malaya, lom dulu, jui, lom deh, jui le, tun le, kan le, tau kan, di tu boleh, no? Eh, abian loga leha, ada lu, jenjang lu jadung kan, tau deh, teh tu boleh si tu, tu tu ngangai ya kan agur malay. Lode the bo, Duncan at the bo, Taugan at the bo, Missibula. Who yogi do tie bean dinner, but that young tie niner. Where does she do? Lazy do tie yara, lazy a dog din, Taugan talu, do ye don't know ye tie niner bo. Limsha babi is in Babila. Bunjala. Yanni the book where Limsha like by the lead or have a tiny the book where Limsha like with the lead or have. Lima silu, no? Eh, leha, adi, jual ada tu bosi deh, luca ada tu bosi deh, tawkan, tawtin ada tu bosi. Le, lu, lu, ci, lu, lu, kena gosi bini, bahwe, lu, lu, bahwe, taw, tawtin, tin, luca, tawtin lah, mana mian, pada tu. Wajar dah di, deh, di kena gede mami silu lah, si deh. Now, I got that done, dude. About a jar. Can I grab my seat? Dick and I grab my about a jar. Teacher about jar, if you are no, yes, he bow, now bow, bazaar bow, nakong bow, daddy boy, no? Jinjin went to that bow. Now, teacher, I got that daddy, hola. Now, mooning the bow lady, Missy.
ကျွေးထွက်တဲ့ချွေးထွက်ပေါက်လေးတွေပဲအဲခန္ဓာကိုယ်ထဲမှာရှိတယ်ခန္ဓာကိုယ်ကြီးအတ္တမှန်ကြီးလို့ရှိရင်တော့ပိတ်တဲ့လုံခဲနေတယ်လို့ထင်ရတာနေဘူးတဲ့သွားကြည့်ပြင်းတဲ့တဏ္ဍာပင်မပန်းအလုပ်ကလေးလှုပ်ကြည့်လိုက်ဘာတွေထွက်လာလဲရှိပါဘူးချွေးတွေထွက်လာချွေးတွေထွက်လာတာထောက်သွားပြီဒါအပေါက်ရှိပြီဟုတ်ကဲ့အပေါက်မရှိဘဲနဲ့ဒီချွေးရထွက်မလာနိုင်ဘူးလေမလာနိုင်ပါဘူးလား
Oh, jono tak siapa yang melaga dah dadu tuan sih, ni. Hari agak dah dadu jaro, jangan. Yukulai diri, deku je jama. Agak dah dagli, abau ajali sih, no. Hari abau ajali tu agak dah dalu. Nabi lema di lupa surah. Di mesti bawa nama aku tu sama suruh dia, no. Hari agak dah jauh surah kali. Yogila deku-deku jali dia biola. Agak dah. Kalau wibadan aju lo, mesti buat boleh. Dua malah tu lo agak dah dah sudah banyak kali. Ani bana yudah madu ba. Ani bana yudah sebade madu ba ni lo. Dua wibadan dia aju lo romia. Tada di kanagure mesti gula. Si le dah yudah dia bo. Yudah ga. Namu, hala, betawi, abo, dezo, wayo, agada, dan sebilo. Jodaga, namu. Nah, wenyana dan sebaga nanda juga. Ada? Nanda. Adi wenyana dan se, wenyana sebaga adi. Dadu garo dabo. Wenyana dadu sebaga adi dabo li le. Hari kena gure masih le. Masih ulah. Eh. Nyanadi, caradi, nanadi, saradi, duti radi, janji dan saradi. Sudah adi tak kiri, adi tak boleh mesti ulah. Jadi, ada kan nanda lekor. Kena jodoh ngada nanda dada, nanda deku, bangsu bitare di jod, dat sudah bau, suwaju. Ngadurba yau jami mampu kita doa lu, duriya kau ni, loga kau ni jara, no. Tengah orang ngadu dua jauh jam lima bagu dah dua sih tu na, bahamnya dah sih tu, dacau bahamnya dah sih lelu, ibadatna yogi mnya, mimi kan aku dacau bah kue cah thalai, apa la? Ada tu dacau bah kue bumbi thalai dekaja ngadu dah sih dia, ngamesi, senyap dokari najun ada agama nganalai dah tu la, hodie la. Ngatone, ngajene, ngakai kere lu, hodie lah. Yoga nani lahwe, ada mana? Ada dasar dasu. Dua dasar yang memudia, labar esingu, mien dolebe, ngamiene, ngani dede, ngacit dede dolebe masih uli, ngadu lama masih beren, ngacit lama masih. Ada coba Brahma, kue dahulu lure, no. Hamisibu, dacau bamiya dasile. Dumisibu, dacau bamiya dasile. Yang jami mamisibu, dacau bamiya dasile. Bogo dadu mamisibu, dacau bamiya dasile. Luna biya mamisibu, dacau bamiya dasile. Fakala. Ada kau gini kau tu rale mamisibu, dacau bamiya dasile. Lu, diluli jami baru dah, eh? Di dah. So jawab tu hubama, nuar kau hutan. Adakah ni dengan orang le, di cili jauh ni, niwaji ni, gawai ni, amji ni, juhi ni, dahulu luria belu korah, nuwalu kor. Macam mana? Kalau nuwazu luji belu le, nuwazu rab belu le, ambil belu je. Juhi gawai ni, niwaji ni, cili laksana le jauh ni, gawai ni, amji ni, dahulu belu kor. Kaya hari nuwai dah lai. Apa yang dah itu? Di dua bi, di dua orang nua lu kau di lama kau gula, he? Di dua orang nua lu kau di lama kau gula, kau di mana? Nua di dua bi, nua di sini, nua di sini, lama jauh gula. Kaya hari nua di dua orang nua jigo, ye deca,
อตาติจาอโยติจาอตุติจาผิดพี่รอตะบุงนี้บุงไล่เป็นมรุงนัวอโยบุงนี้ก็นัวหลุขอได้ล่ะขอได้ครับไม่ขออเยบุงได้อเยบุงก็ไม่ขอครับอตาติบุงได้อตาบุงก็นัวหลุขอได้ล่ะขอได้ครับตุ้ยดิก็บุงได้อตุ้ยบุงนี้ก็เลยนัวหลุไม่ขอหรอกนัวเปี่ยวกว่า ဟုတ်ပါလားအဲ့ဒီလိုပဲငါတို့ဘာကြောင့်မင်းမပုဂ္ဂိုလ်တတ်တော်လို့ဆွဲလန်းခင်မင်းတွေ့တာပြီးနေတဲ့ဒီခန္ဓာကိုယ်လည်းပဲခဏလိုပထဝီအဘောတေဇောဝါယောအာကာသတဝိညာဏတန်းဆိုပြီးတတ်၆ပါးခွဲလိုက်ကဲအဘုံပဲနှဘုံရ၆ပုံနော်မိခန္ဓာကိုယ်ကိုခွဲစေပြီးပုံလိုက်တာပထဝီဘုံတဘုံအဘောဘုံတဘုံ ဒေဇောဘုံတဘုံဝါယောဘုံတဘုံအာကာသတက္ကတဘုံဝိညာဏတက္ကတဘုံဆိုတော့ဘယ်နှဘုံ၆ဘုံ၆ဘုံနဲ့ဘုံပြီးရောငါဆိုတာပဲရှိသေးလားရှိပါဘူးဘဒွိတ္တဆိုတာဘဒွိတ္တကိုငါလို့ခေါ်သလားခေါ်ပါဘူးဘဒွိတ္တပဲလေနော်အဘောဓာတ်ဒီဘုံသားတဲ့အဘောဓာတ်ဘုံကိုငါလို့ခေါ်နိုင်သေးလားခေါ်ပါဘူးဒါလည်းအဘောဓာတ်ပဲနော်တို့တွေပဲဒေဇောဓာတ်ဝါယောဓာတ်ဒီဘုံသားတဲ့ဘုံကိုလည်းပဲ အစုဝေးကိုလည်းပဲငါလို့မခေါ်နိုင်တော့ဘူးမဆိုနိုင်တော့ဘူးယောက်ျားမိမလို့မခေါ်နိုင်တော့ဘူးမဆိုနိုင်တော့ဘူးယောက်ျားမိမလို့မခေါ်နိုင်တော့ဘူးတက်ချောင်ပါသဘောတရား၆မျိုးပဲမှန်ရလားမှန်ပါအဲ့တော့ငါဆိုတာမရှိဘူးမှန်ရလားမှန်ပါငါဆိုတာမရှိပါအဲ့တော့ငါလို့ပြောတာ ဘယ်လိုလဲအမှန်တမ်းပြောတာလားအမှားပြောတာလားမှန်ပါဘူးယောက်ျားမိမဆိုတာကိုအမှန်တမ်းပြောတာလားအမှားပြောတာလားမှန်ပါဘူးအေးသင်မြူစမှုနဲ့ပြောကြတာနော်အဲ့ဒီတော့တက်ချောက်ပါခွဲလိုက်ခွဲပြီးတဲ့အခါကျမှဝိပဿနာတင်းပြီးတော့ဘာလုပ်ရမှာရှုရမှာဘာလုပ်ရမလဲဝိပဿနာရှုရမယ် วิปัตตนาဆိုတာကြည်ခြင်းလို့တိပဲထွက်တယ်။တည်ခြင်းကြည်ခြင်းမြင်ခြင်းအတူတူပါပဲเนาะวิปัตตนาဆိုတာပัตตนาဆိုတာวิကတကုံปัตตนาကတကုံปัตตนาဆိုတာကကြည်ခြင်းဒါတော့မျက်စိနဲ့ကြည်တာလဲปัตตนาလို့ခေါ်တာပဲအခုวิလို့ထည့်လိုက်တဲ့အတွက်ကြောင့်วิปัตตนาဖြစ်သွား အဲ့ဒီဝိပဿနာကျတော့ပကတိမျက်စိနဲ့ကြည်တာမျိုးမဟုတ်ဘူးဉာဏ်နဲ့ကြည်တာနော်အဲ့တော့ပัตตนาကပကတိမျက်စိနဲ့ကြည်တာဝိပဿနာကဉာဏ်နဲ့ကြည်တာကြည်တာချင်းမတူဘူးနော်အဲ့တော့လောကလူလောကတ္တဝါတွေကြည်တာကဉာဏ်မျက်စိနဲ့ကြည်တာလားပကတိမျက်စိနဲ့ကြည်တာလားပကတိမျက်စိနဲ့ကြည်တာဟုတ်တယ်မလား အဲ့ဒါပကတိမျက်စိနဲ့ရှောက်ပြီးကြည်နေတာမျိုးကိုဒါဝိပဿနာရှုနေတယ်လို့မပြောရဘူးပြောလို့ရမလားမပြောဘူးသူညာမှာမပါပဲပကတိမျက်စိနဲ့ကြည်နော်အဲပကတိမျက်စိနဲ့ကြည်တော့သူဘာတွေမြင်တယ်လဲဟောတပင်းညက်တွေပဲမြင်ပါပဲပကတိမျက်စိနဲ့ကြည်တာကပင်းညက်တွေမြင်တာငါလို့မြင်တယ်သူလို့မြင်တယ်ယောက်ျားမိန်းမလို့မြင်တယ်ပုဂ္ဂိုလ်တ္တဝါလို့မြင်တယ်လူလို့မြင်တယ်နတ်လို့မြင်တယ်ပြမလို့မြင်တယ် ဒီလိုမလားမှန်ပါဘူးအဲ့ဒါဘာနဲ့ကြည့်လို့လဲဒီပကတိမျက်စိနဲ့ကြည့်ရအဲ့ဒါပကတိမျက်စိနဲ့ကြည့်တော့ငါတို့ဘာရောကြမင်းမှာပုဂ္ဂိုလ်တ္တဝါလို့ဒီလိုမြင်တယ်လှတယ်မလားဘူးဒီလို့မြင်တယ်ကောင်းတယ်မကောင်းဘူးဒီလို့မြင်တယ်အဲ့ဒီလိုမြင်ရကနေပြီးတော့လှတာကိုမြင်တော့ဒနာတာကတွေဖြစ်တယ်မလှတာကိုမြင်တော့ဒေါသဒေါမနတာတွေဖြစ်တယ်အဲ့ဒါတွေအမီးတွေပဲအဲ့ဒီမီးတွေလောင်လို့ခုန
ဒီလိုမလားဒါပဂရိမြတ်တိနဲ့မြင်ရကနေပြီးတော့စူဂျူစင်ရဲ့ဂျူတွေဖြစ်ကုန်လားမှန်တယ်နော်အဲ့တော့ပဂရိမြတ်တိနဲ့လောကကြီးကိုကြည်ကိုယ့်ကိုယ်ကိုကြည်နေုံနဲ့တော့ချမ်းသာသူကမရနိုင်ရနိုင်ရလားမရနိုင်ဘူးဆိုတာလောကကြီးရဲ့အသက်တည်ပြရတယ်နော်လောကကြီးကပဂရိမြတ်တိနဲ့လောကယူကြည်ကြတာလေကြည်ပြီးတော့ဒုက္ခတွေရောက်နေကြတာဒါတွေကိုထောင်းတော့အပြင်ဟောလောကဆိုတာကတော့
ယုတ်လောကနံလောကဒါကိုပြောတယ်နော်အဲအဲ့ဒီလောကယူပဂတိမျက်စိနဲ့ကြည်နေယုံနဲ့တော့တို့လိုချင်တဲ့ချမ်းသာသူကမရနိုင်တော့ဘူးဆိုတာမသိကြဘူးလားသိပါဘူးဟေးလောကကတက်တည်ထူးနေတယ်နော်အဲ့တော့ယနေ့ယောဂီပေါင်းတော်ကောင်းတို့လိုချင်တာကချမ်းသာစေချမ်းသာမံကိုလိုချင်တယ်မို့လားချမ်းသာစေချမ်းသာမံကိုလိုချင်တော့ဒီလောကဒီခန္ဓာကိုယ်ကိုပဂတိမျက်စိနဲ့ကြည့်ရမလားဉာဏ်မျက်စိနဲ့ကြည့်ရမလားဉာဏ်မျက်စိနဲ့ကြည့်ဟုတ်တယ်မလားဝိပဿနာလို့အထုတ်တယ်ဆိုတော့ဉာဏ်မျက်စိနဲ့ကြည့်တာပါလေပဂတိမျက်စိကမှိတ်တာတော့မဟုတ်လားမှန်ပါဘူးဖွင့်ပြီးရှုတဲ့ယောဂီရှိလားရှိပါဘူးတော်သားပဲနော်တချို့မျက်စိဖွင့်ပြီးရှုတယ်ပဲယောဂီယောဂီတွေရှိတယ်ဘာဖြစ်လို့လဲဆိုအိတ်ချင်လို့ပြရတယ်ကအဲ့ဒါပဂတိမျက်စိကမှိတ်တာတော့မဟုတ်လားအဲ့ပဂတိမျက်စိကိုမှိတ်ပြီးဘာမျက်စိကိုဖွင့်ထားတယ်လဲဆိုတော့ဉာဏ်မျက်စိကိုဉာဏ်မျက်စိကိုဖွင့်တာနော်ဉာဏ်မျက်စိကိုဖွင့်ပြီးတော့ဘာကိုကြည့်ဘာကိုရှုတယ်လဲဘာကိုကြည့်ရမလဲဘာကိုရှုရမလဲဆိုတော့ခုဒီဒီဒေသနာတော်ရပြောလို့ရှင်ဓာတ်6ပါးကိုရှုရဘာကိုရှုရမလဲဓာတ်6ပါးရှုခုနအာဂတတက်ကတော့ဝိပဿနာမရှုကောင်းလို့ရှုမရလို့ထားလိုက်တော့နော်အဲ့တော့မဏ္ဍပတို့ဓာတ်ကြံဓာတ်၅ပါးရှိတယ်မလားအဲအဲ့ဒီ၅ပါးကိုရှုရအဲ့ဒီ၅ပါးကိုကြည့်ရဘာနဲ့ကြည့်ရမလဲဉာဏ်မျက်စိနဲ့ကြည့်ရလောကကြီးကတော့ဘာနဲ့ဘာမျက်စိနဲ့ကြည့်တယ်ယောဂီတို့ကဘာမျက်စိနဲ့ကြည့်တယ်ဉာဏ်မျက်စိနဲ့ကြည့်ဟုတ်လားကံဉာဏ်မျက်စိနဲ့ကြည့်လိုက်တော့ခန္ဓာကိုယ်နော်ရုပ်ဓာတ်၄ပါးဒါကိုယုတ်ခန္ဓာလို့ခေါ်တယ်။နန္ဒတဘာကိုနံခန္ဓာလို့ခေါ်တယ်။အဲ့တော့ဓာတ်6ပါးကိုယုတ်နံပြောလိုက်တော့ယုတ်နဲ့နံနှစ်ခုဒီလိုမလား။ယုတ်ဓာတ်၄ပါးနန္ဒတဘာဒါပဲလေ။ဉာဏ်မျက်စိနဲ့ခန္ဓာကိုယ်နဲ့ကြည့်လိုက်တဲ့အခါကျတော့ခန္ဓာကိုယ်နဲ့ကြည့်ရင်ကယုတ်ဓာတ်၄ပါးတဘာဘာကိုတွေ့မယ်။ဉာဏ်မျက်စိနဲ့နန္ဒကိုကြည့်ရင်တဘာတွေ့မယ်။นั่นนั่นสึกတွေ့မယ်ပေါ့เนาะအဲ့တော့วิปัตตนาญาณမျက်စိเนี่ยยกကိုကြည့်လိုက်စိတ်ကိုကြည့်လိုက်เนาะยกကိုကြည့်လိုက်นังကိုကြည့်လိုက်ဘောလီစားလို့ပြီလို့ပြောလို့ရှင်တော့အကြစကားနဲ့ပြောလို့ရှင်တော့ခန္ဓာကိုယ်ကိုကြည့်လိုက်စိတ်ကိုကြည့်လိုက်ဒီလိုမလားဘာမျက်စိနဲ့ကြည့်ရမှာญาณမျက်စိနဲ့ကြည့်ရမှာဓာတ်အနေနဲ့ပြောလို့ရှင်တော့ငါးပါးเนาะယုတ်နံအနေနဲ့ပြောလို့ရှိရင်တော့ဘယ်နှပါတော့နှစ်ပါပဲယုတ်နဲ့နံယုတ်တပါနံတပါဆိုရသော်ဟုတ်လားယုတ်နဲ့နံဒါပဲကြည့်ရတာအဲ့တော့ဉာဏ်မျက်စိနဲ့ခန္ဓာကိုယ်ယုတ်ကောင်ကိုကြည့်လိုက်တဲ့အခါကျတော့တကတလေခန္ဓာကိုယ်အေးနေတာကိုတွေ့တယ်တကတလေပူပြီးနေတာကိုတွေ့တယ်တကတိကျတော့လည်းနှွေးပြီးနေတာလေးကိုမမြင်ဘူးလားမြင်ပါဘူးအဲ့ဒါဘာတက်ကိုမြင်တာလဲတေသောတက်ကိုမြင်တာဘာတကူမြင်တာလဲဒီတေသတကူမြင်တော့ယောဂီကဒါဘလို့ရှုအောင်အေးဘူးတယ်ဘူးတယ်အေးအေးတယ်အေးတယ်နှွေးနှွေးတယ်နှွေးတယ်ပေါ့ဗာလိလို့ရှုရင်တော့တေသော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 ရှုရမယ်စကလုံးကအဓိကမဟုတ်သူ့ကိုသိနေဖို့အဓိကဗာလိလို့ရှုရှုမြန်မာလို့ဆိုဆိုအင်္ဂလိပ်လို့ဆိုဆိုဟုတ်လားရှမ်းလို့ဆိုဆိုတရုတ်လို့ဆိုဆိုကလားလို့ရွတ်ရွတ်ပေါ့ရဘလို့ရွတ်ရွတ်ဘလို့ဆိုဆိုဟုတ်လားအစိုးရအဓိကမဟုတ်ဘူးဘူးနေရင်ဘူရာလေးကိုစိတ်ကသိနေဖို့မြင်နေဖို့ဒါပဲအေးနေရင်အေးနေတာကိုညံနဲ့သိနေဖို့မြင်နေဖို့ဒါအဓိကပဲရုပ်သာဆုံးဘူရာကိုအေးတယ်အေးတယ်လို့ဆိုရဲဘာမှကိစ္စမရှိဘူးကြားလားသကလုံးမဲမာတာအတိအမှားလားမှားပါဘူးမှားဘူးအေးနေတာကိုဘူတယ်ဘူတယ်လို့ဆိုမိလဲဘာမှရှုမှတ်ခြင်းရဲ့အန္တရာယ်မဖြစ်ဘူးကြားလားသကလုံးတော့မှားတယ်အတိကမှန်းနေတယ်လေအတိကပူတယ်လို့သိနေတာကိုအဲပါဇက်ကရရောင်ရမ်းပြီးတော့ဆိုတာကိုနော်စိတ်ကရရောင်ရမ်းပြီးဆိုတာဉာဏ်ကပူတယ်လို့သိတယ်အဲ့တော့သကလုံးမှားတော့လည်းပဲသဘောကူကသိနေရင်ရှုခြင်းကိစ္စပြီးတယ်မှန်မလားစိတ်တွေစိတ်ဉာဏ်ဆိုတဲ့စိတ်ဆိုတဲ့စိတ်ကလည်းခါကြတော့ဘုလွန်းဒီလိုလွန်းသွားလို့ချင်းတော့ရောက်တော့ဆိုတောင်းဆိုဆိုရင်ဆိုတာကိုစေတနာယဟန်တပါ
วิปัตนาเตียทุบเป็นสุบิโรยีกันหน้ากะติเปียวมาทายบิโรเตียมาดะพระมารอขณะกุเรมาผิดบ่อนี่ได้ยกผิดบ่อนี่ได้นั่นกูอุริยะปิยะอุริยะปิยะอุริยะปิยะเลยชูละดาบาลีโลเนาะမြန်မာလိုတော့ဖြစ်ပြဖြစ်ပြဖြစ်ပြရှိတာဥဒိယဆိုတာကဖြစ်တာလေဝေယဆိုတာကပြတ်တာဥဒိယပိယပါဠိလိုဥဒိယပိယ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 ဖြစ်ပြဖြစ်ပြမြန်မာလိုကဒီလိုရှိနေတာရှိနေရင်မျက်တိပေါ်လိုက်တော့သူရှိရင်ရေကန်ထဲမှာဗျိုင်းတကောင်ဒါကြာငါကရေဗျိုင်းရေဗျိုင်းနဲ့ကုန်ဗျိုင်းကမတူဘူးတယ်ဗျာနော်ကုန်းပြိုင်ကဘယ်လိုလေးတော့ဖြူဖြူဖွဲ့ဖွဲ့လေးနော်ရေပြိုင်ကနည်းနည်းလေးမဲခြင်းမြူတူတူမဲတက်တဲ့အဲရေပြိုင်တကောင်ကရေကန်နဲ့လာကြရေပြိုင်ကိုဥတ္တကပကလို့ခေါ်တယ်ဥတ္တကပကဥတ္တကဆိုတာရေပကဆိုတာကပြိုင်ဥတ္တကပကဆိုရေပြိုင်ပေါ့နော်ဥဒိယပိယဥဒိယပိယဖြစ်ပြည့်ရှုရကနေပြီးတော့ဘလို့ဖြစ်သွားတော့ဥဒကပကဥဒကပကဥဒကပကဖြစ်ရေပြိုင်ရေပြိုင်ရေပြိုင်တော့ရှုနေတာတော့ခန္ဓာငါးပါးယုံနံတရားကိုရှုလို့ရှုနေဥဖြစ်ပြည့်ရှုနေတာသိကျင်လဲသူသိနေမှာပေါ့ခန္ဓာငါးပါးဖြစ်ပြည့်ကိုနော်ဒါပေမဲ့သူယွနေတာကဘလို့ယွဥဒကပကဥဒကပကရေပြိုင်ရေပြိုင်ဟိုမျက်စိဟိုအာယုံနောက်စိတ်ကပါသွားပြီးတော့ရေပြိုင်ကိုသေးတဲ့ပေါ်လာပြီးတော့ရေပြိုင်းရေပြိုင်းနဲ့ယွတ်နေတယ်။အဲဒီလိုဥဒကဥဒိယပညာလို့ယွတ်ရတယ်ဥဒကပကသုမိတော်လည်းပဲဉာဏ်ကဖြစ်ပြကိုမြင်နေတယ်သိနေတယ်ဆိုရင်ဒါဘာမှဟိုရှိမှမှုကိစ္စအနောက်ချက်မဖြစ်ဘူးလေအန္တရာယ်မဖြစ်ဘူး။ဒီထုတ်တူပါခုလည်းပဲပူရယ်ပူရယ်လို့ပူရာကိုပူရယ်လို့ရှုနေတာကိုပူရယ်ဆိုရင်နေပြီးတော့အေးတယ်လို့ဖြစ်သွားလဲဒါဘာမှပြဿနာမဖြစ်ဘူးကြားလားနော်အဲငါမှားတော့ပါပြီဆိုပြီးဒေါသတော်မနတ်တာတွေဖြစ်မနေနဲ့အဲဒေါသတော်မနတ်တာဖြစ်တာကမှားတာဟုတ်တယ်မလားအဆူမှားတာကကိစ္စမရှိဘူးဒေါသတော်မနတ်တာဖြစ်တာကကိစ္စရှိရဲ့မှန်လားဟုတ်မှန်အောင်တတိထဆိုနိုင်တော့လဲဆိုပေါ့မဆူနိုင်လို့မှားတော့လဲကိစ္စမရှိဘူးမဆူဘဲနဲ့ရှုတိနေနဲ့ဘာမှပြဿနာမဖြစ်ဘူးနော်အေးဉာဏ်မျက်စိနဲ့ခုခန္ဓာကိုယ်နဲ့ကြည့်လိုက်တော့ဘာသဘောတွေ့လဲပူတဲ့သဘောတွေ့ဘယ်လိုသိနေရမလဲပူတယ်ပူတယ်လို့စိတ်အဆူလေးနဲ့သိရင်ဒီမသိလဲစိတ်မဆူဘဲနဲ့ပူတဲ့သဘောလေးကိုကြည့်ပြီးနေလဲရှုခြင်းကိစ္စပြီးတာပဲဆိုရှုတာနဲ့မဆူဘဲနဲ့ရှုတာဟိုစအထုကသာယောဂီနာယောဂီများကြောင့်နည်းနည်းလေးကွာတယ်နော်စအထုကသာယောဂီများကြောင့်အဆူစကလုံးလေးနဲ့ဆိုပြီးရှုတော့သမာဓိမြန်မြန်ဖြစ်တယ်နော်သမာဓိမြန်မြန်ဖြစ်တယ်ဟိုသမာဓိရှင်းတန်အားကောင်းလာတဲ့အခါကျတော့ဆိုပြီးရှုနေသမာဓိတောင်းပြတ်သွားအမကောင်းနေပြီပြတ်တောင်းသွားတတ်တယ်ဂလူဂလူဖြစ်နေတတ်တယ်ဂလူဂလူနဲ့ဖြစ်နေတတ်တယ်ဟိုလေထံနဲ့ကောင်းကင်မှာလေရင်စည်းရလို့ဖြစ်တယ်သိရှုလို့မကောင်းတော့အဲအဲ့ဒီအချိန်မျိုးကြရင်အဲဆိုပြီးမရှုနေတော့နော်ဒီုံလေးတည်နေရအဲအချင်းစိတ်ကလေးဖြစ်လာတယ်ပြင်းတဲ့စိတ်ကလေးဖြစ်လာတယ်ဆိုရင်တော့စိတ်အဆူလေးနဲ့ရှူလိုက်အဲဒါဆိုရင်ပြင်းတဲ့စိတ်တွေပြောတဲ့စိတ်ပြင်းတဲ့စိတ်တွေအချင်းတဲ့စိတ်တွေပြောင်းသွားပြောင်းသွားပြီဆိုရင်တော့ခဏလိုပဲတည်ုံလေးတည်နေရအဲပူပူတယ်လို့တည်အေးအေးတယ်လို့တည်နှွေးနှွေးတယ်လို့တည်ဒါဘာတက်ကိုရှူနေတာတော့ဒေသောတက်ကိုရှူနေတာပူပူတယ်လို့တည်ပြီးနေတဲ့အတိတည်မန္တလာမာလာမှန်တယ်ပူတယ်လို့သိတယ်အတိအမှန်တယ်ဆိုတော့ပါဠိလိုပြောကြည့်တယ်ဘယ်လိုပြောမလဲသမ္မာဒိဋ္ဌိဘယ်လိုပြောမလဲသမ္မာဒိဋ္ဌိအဲသမ္မာဒိဋ္ဌိဟာအခြားလားမဲ့ခင်လားမဲ့ခင်ရှိပါတယ်မသမ္မာဒိဋ္ဌိဆိုတော့မပါဘူးလားအဲ့ဒီသမ္မာဒိဋ္ဌိဆိုတာဘာလဲဆိုတော့ပူရာပူတယ်လို့သိနေတယ်သိပဲမြန်မာလူကအတိမှန်တယ်လို့ခေါ်တယ်။အမြင်မှန်တယ်လို့ခေါ်တယ်။ဘာလို့အတိမှန်တယ်အမြင်မှန်တယ်လို့ပြောရတော့ဆိုလို့ချင်း။ဟုတ်မှန်တဲ့အတိုင်းသိနေလို့
ဟုတ်တဲ့တိုင်းသိနေလို့ဖြစ်တဲ့တိုင်းသိနေလို့ဒီလိုမဟုတ်လားမှန်ပါဘူးအခုခဏကိုယ်တည်းကလည်းပူမှုသဘောတေသောဓာတ်ဘောနေတယ်ဖြစ်နေတယ်ကိုယ်ကလည်းပူတယ်လို့တေသောဓာတ်လို့သိနေတယ်ဟောဖြစ်နေတာနဲ့ကိုယ်သိနေတာနဲ့မတည့်ဘူးလားတည့်ပါဘူးအဲ့တော့တည့်ရင်မှန်တယ်ဗောမတည့်ရင်တော့မမှန်ဘူးဗောတည့်နေမှန်ပြီလို့ပြောဘာလို့တို့ဓမ္မတိတိဖြစ်ပြီဟုတ်ကလားအေးသွားတယ် เอตารบลุติยะเอเรเอเรลุติเนี่ยเอเรเอเรลุติเนี่ยอะศีเนอติเตลุเอ้อดมล่ะอะศีเนอติเตเลยด้วยจ้ะดีอติติมันเนี่ยดีอเมญดีมันเนี่ยบาลีโลပြောตัมมาเตติเอ้อดมล่ะมันครับนี่ดาเตโซตักกูติยะ Now, ညမျက်စိနဲ့ခန္ဓာကိုယ်တည်းကြီးတော့ခန္ဓာကိုယ်ကြီးရဲ့လေးပြီးနေတယ်။တချို့ယောဂီတွေများကြံကြံပါမှရောက်တယ်။မလေးခန္ဓာကိုယ်ရဲ့လေးနေတာပဲဗျာ။သုံးတင်းဝေကြီးထန်းထားရသလိုပဲဗျာ။ညမျက်ရောက်တယ်ဆိုတော့ဟုတ်တယ်။တခါကျတော့ခန္ဓာကိုယ်ရဲ့တော်တော်လေးတယ်။အဲ့ဒီလိုလေးတဲ့သဘောတွေ့တာဟာဒါမထူးတတ်ပဲ။နော်။တခါကျတော့ကြံကြံတဲ့သဘောတွေ့တယ်။ဒါလည်းမထူးတတ်ဘူး။ကြံတတ်တာတော်
be trying to hire the Lu, who were gentlemen, genuine Tanani, Dilupia, Diluduia. The guy at the Nunyan, Bloody Nunyan, the Rosary, Wagan, Wagan C. T. The Lu. No? A cook of your legion, a disused bag lady, Yere Terai, Nunyan, the Imuidara, no? Your lot as well. I did not do Nunyan, the Imuid, the whole lady, do ya? Yet, they at the Bobby, do you, gentlemen at the Bobby, do you, Nunyan at the Bobby, do you? Dan in a biology and do have to be dabbe. I am, do we dabbe? I do look Nunyan at the boy, gentan at the boy, Nunyan at the boy, Duido, Yogi Boga, Dabau Genia, and Nunyan Aligo Genia. Nunyan Aligi Binido, Nunyan Magalalu, Sega Dila. No? Nunyan like that. The judge of Uber Malina Gugunado, DMB Dila did Emily, Wagwan see Ned to the Lube, see there, Wagwanly tell like the Lube. Wagwanli go mou ni yaga lewe. Dilo di uba mali ni dekali di tiendade, no? Dekaja lo emadan te imuwe de kona yebien, yeliba li ni mea pshan ni dilo di lo de kanda ta nunya ne dobo li ribo. Adilo nunya ne dobo dwe le da betu ida dwe da le. No? Nunya ne shu yu me. Boro le, boro le, boro le, shu po liro le, liro le, liro le, lukshu da. But hui da ya, da bori. Ewe. Eh. Ero. Kana guwa jantan lu, guwa jantan ne lu di ni re. Kana gure ma le jantan ne, but hui da bo ni re, but hui da pshin ni re. Guwa le da gu jantan ne, but hui da lu di ni re. Ero di ya di ya le, man do a di lu biyo a le. Api lu lu, pshin bo ni re, da bo ne di ya, di re, a di ya, de ni re, man ni re. No, tanya di adi ya, mana adi Bali lo, dama adi di lo kau. Tadi biar, daji lewa, tensya ya dah, pibola tu tu dah gua balu aje. Shu ni ya, me di ni ya. Mana lah? Teka jadi kan aku rema, wajudah. Dale yoi lo, di wajudah kah le. Yogi, amyazun shuwa de dabo. Apa la? Hau ne, bai ne, da tai nung, tai shu ni de, di pona bai na si ni la, li? Hau nai bai nai, pona bai nai ne, da tai nung, da nai tai, da nai yu lom si u la. Si la, we. Da nai gong shu ni le, nai gong si la. Nasa li nai shu, nai le, nasa li nai lom tu si ni la. Hau nai bai nai, du mi si no de ma o no. Ata ma la, pa mu bai mu mi si bu zhen de ma we li. Anak mati di bawah itu bau mui masih, anak kau yau dapeli, kau ni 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 rala yui dua rala, ni ni rala lau ni rala, eh lau ni rata bau di badat tu, kau yau dap, no, wan bai lau lau le lau kau lau cie lau dayuan lau mnya down lau mnya kong lau besar lau sial lau, bahaya lau kanaku siapa ni mah, bahaya lau tu mnya di, kau yau dadu kau yau dap eh. Tinggal jauh jauh dari lana, jauh jene jauh dari lana jene lana, cah jene cah belu su su, cira walau ni dah lana ni dah lah.
Senyam sunglu yadai kajaro. Nye ni le. Thao kan tao. Deng bhi mani gula. Thao kan thara mo la. Chirapana changa thao kan thalo jen ni nai na bo. Guna kakai ka lo cha ni ra le guayo yo be. Senyam sunglu yadai thano ni tao deng bhi ni le tabo le. Guayo da be. Senyam de cholo ngaro guayo da be mani ya de lo di lubyo ama wa no. น่ะอธิเทพมุยาดิลุเตกรรมมาแล้วโดดูบ่ลุชาตะเหมะเล่ลุเชลุลุเนาะธรรมสาบุยาเล่ลุเตปะเสลุเตเจชูบุยาเล่เตชีดิลุเตเอ้ยอวินเยตะมาเล่เตชีดิลุเตคณะกูลุเตอะลุบาตะดิอีโดวายอดะดิจีเตเวอะอธิเทพมุยาดิชูปิเนียละเลวายอดะดิเวชูเนียละเตญะจอกกันมาเลวายอดะเวชูอะรามะเรอธิเทพมุยาลุกันมาเลวายอดะดิชูอะรามะละเนาะ ดีไทบี้ชูเปลี่ยนတော့လေဖောင်းနေပိနေရှုလေဝါရော့တက်ပဲထိုင်းနေထိတယ်ရှုလေဝါရော့တက်ပဲရောက်ကြာအများဆုံးရှုရတဲ့ဓာတ်ပေါ့เนาะဘာဓာတ်ကိုအများဆုံးရှုရတယ်အေးဝါရော့တက်ကိုအများဆုံးရှုရတာအဲ့ဒီလိုဝမ်ပိုက်ဖောင်းတော့ဖောင်းနေလို့သိတယ်ဝမ်ပိုက်ပိနေတော့ပိနေလို့သိတယ်ဖောင်းနေဆိုရင်ဝမ်ပိုက်ရွေ့ရွေ့ရွေ့ပြီးရှစ်တက်လာတဲ့သဘော ပင်နေသလိုချင်းရွေ့ရွေ့ရွေ့ပြီးတော့နောက်ဘက်ကိုကြောကပ်ပြီးရပ်သွားတဲ့သဘောမတွေ့ရဘူးလားမတွေ့ရဘူးအဲ့ဒါဘာတတ်လို့ဘာတတ်လို့အဲ့တော့ဖောင်းနေပင်နေလို့ရှုနေတာဘာတတ်ကိုရှုတာဘာတတ်ကိုရှုနေတာမျက်စိတည်းမြင်သလိုကိုပဲဝမ်းပိုက်ရွေ့နေလှုပ်နေတဲ့သဘောလေးကိုမြင်နေရတဲ့သိနေရအဲ့ဒါမလားအဲ့ဒီအသိဟာဝါရတတ်ကိုသိတဲ့အသိ အတိမာလာအတိမာလာအတိမာလာဘာပဲကလည်းလှုပ်နေတယ်ကိုယ်ကလည်းလှုပ်နေတယ်လို့ပဲသိတယ်မို့လားအဲ့တော့အရှိနဲ့အတိအမှန်မှန်မူလားမှန်ပါပါဘုရားအေးဒါမို့ဒီအတိမျိုးကိုအတိမှန်မြင်မှန်းလို့ခေါ်တယ်အဲ့ဒီလိုအတိမှန်မြင်မှန်လေးသိပြီနေတယ်ဒါဝိပဿနာဉာဏ်နေဖြစ်နေတာနော်နောက်တကဉာဏ်နဲ့ကိုယ်စိတ်ကိုကြည်လိုက်ဟုတ်ကလားဘာတတ်သုံးဆိုတော့ဝိညာဏတတ်ဘာတတ်နဲ့ စိတ်သဘမဲ့စိတ်တသိက်တွေလည်းပါတယ်နော်စိတ်တသိက်တွေဆိုတာစိတ်ကိုမှီပြီးဖြစ်တာမို့လားစိတ်နဲ့စိတ်တသိက်ကကင်းကောင်းတာမှမဟုတ်ပဲကွနော်ဒီကုပါရာဧကနိရောဓာဆိုတာဒါတပိုင်းနဲ့ဖြစ်တပိုင်းနဲ့ချုပ်ကြတာကိုအဲ့တော့ခွဲပြောလို့မဖြစ်ဘူးပြောရသေးနော်အဲ့တော့ဉာဏ်နဲ့စိတ်ကိုကြည့်လိုက်တဲ့ခါကျတခါလေးစိတ်မှာလောဘဖြစ်နေတာရှိတယ်ဒေါသဖြစ်နေတာရှိတယ်အိတ်ချင်နေတာရှိတ
ဒီတော့ဖြစ်တယ်လို့ဖြစ်တယ်လောဘကိုသိနေုံပဲလောဘဖြစ်တော့လဲဖြစ်နေတဲ့ဒေါသကိုသိယုံမဲ့သိပေးနေရတယ်နော်ပြီးရင်တော့ပြင်းနေစိတ်ကိုသိပေးရတယ်အချင်းတော့လဲအချင်းနဲ့စိတ်ကိုသိပေးရတယ်ဉာဏ်သိသင်္သာနေတော့လဲဉာဏ်သိသင်္သာတဲ့စိတ်ကိုသိပေးနေရတယ်လောဘဖြစ်တာကိုလောဘဖြစ်တယ်လို့သိနေရခြင်းရင်သိနေရတယ်သူဖြစ်နေတဲ့မြတ်ကာလပဲလုံးသိနေရတယ်ငြိမ့်တဲ့ရစက်သွားသည်တိသိပေး
Lobaya Lujinita Demetuada at the body of Dilat. At a lobabe. No? No, I did a loba go, loba lo di binirada, Mandala mala. Pinida gale loba. Quale loba vinida lubedini. At a senior dear mamma mula. My or mana gajado loba pin loba vide ludini, we better nave. Mala yogi. A child said, if you never had a little bit of shit that I didn't need, I didn't need it, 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 I didn't need And if you like Yala Villa Villa in the Ned or Yodin and Yaganarema, Shimibula, Yopsipia, Sinji, Namsipia, Sinji, Mishibula, Shine, Shiniraga, Miran Shinirali, who meet Hega, Yi de Lubo, meet Hega Yi and Nathalina, Yi de Mula, Miran Ben, Beijing, Dwaji, meet Yi Mishibula, Yego Mamiaula, Miare, Miabime,
ကုမြင်နေတော့ရေဒီမနစ်ကရေတွေဟုတ်ကလားမှန်ပါဗျာမနစ်ကရေတွေအရပဲရောက်သွားပြီဟုတ်ပါလားယခုမြင်နေရတဲ့ရေရယခုမှစီစဉ်ပြီးဝင်လာတဲ့အသိရေနော်ယခုမြင်နေရတော့ရေဒီအရင်လကရေရဟုတ်ကလားမှန်ပါဗျာအရင်ရက်ကရေရဟုတ်ကလားမှန်ပါဗျာအရင်နာရီတွေကရေရဟုတ်ကလားမှန်ပါဗျာနောက်ဆိုအရင်စက်ကဘယ်ကရေလဲ မဟုတ်ဘူးဒီခုမြင်နေရတဲ့ရေဒီခုစက်ကံအတွင်းမှာဒါစီစဉ်ပြီးဝင်လာတဲ့ရေသစ်တော်တော်လေးမြင့်တဲ့မှာရေပဲချိန်သွားကြီးကြီးမရှိဘူးလားရှိပါဗျာရှိတယ်ဆိုတာကတည်တံ့ပြီးရှိတယ်ရှိမျိုးမဟုတ်ဘူးเนาะအဟောင်းအသစ်စီစဉ်ပြီးပြောင်းလဲပြီးနေတဲ့ရေစီစဉ်နေတဲ့ရေစဉ်ကြီးပဲဟုတ်တယ်မလားအဲ့ဒီလိုပဲခန္ဓာကိုယ်ထဲမှာရုပ်တည်နေနေရှိတယ်လို့ဆိုတာလည်းပဲအမြင်တဲ့ကရ
ဒီကြောင့်နန်းနဲ့ဒီဟာတိတယ်တိဟာမှန်ပြီးနေတဲ့ပြီးနေတဲ့တော့ကြောင့်ဒီအတိမျိုးကိုအတိမှန်မြင်မှန်သမာဓိတိလို့ခေါ်တယ်မှန်လားမှန်ပါအဲ့တော့တချို့ပါအထင်ရှားရာဓာတ်ထင်ရှားရာဓာတ်ကိုဘာလို့လဲရတယ်ရှုတိနေတဲ့အဲ့ဒါဘာဖြစ်ပြီးတော့ဝိပဿနာဉာဏ်ဖြစ်နေတာဘာဖြစ်နေလဲဝိပဿနာဉာဏ်ဖြစ်နေတယ်အတိမှန်မြင်မှန်ဖြစ်နေတယ်အဲ့ဒီလို ဟာဘောဓကူဟာဘောဓမှန်သိနေတယ်ဒေသောတ္တဒေသောတ္တရဲ့လို့သိနေတယ်ဝိညာဏတ္တကူလည်းဝိညာဏတ္တလို့သိနေတယ်နော်အဲ့ဒီလိုဓာတ်ကိုဓာတ်မြဘဲလို့သိနေသဘောတရားကိုသဘောတရားမြဘဲလို့သိနေတဲ့အခါမှာခုနငါလို့သိတဲ့အတ္တသူလို့သိတဲ့အတ္တယောက်ျားမိန်းမလို့မြင်နေအမြင်နေပုဂ္ဂိုလ်တ္တဝရှိတယ်လို့ထင်နေအထင်နေရှိသေးလားရှိပါဘူး မှန်လားအဲ့တော့ငါတို့ကရောကြမိမှာပုဂ္ဂိုလ်တ္တဝါလို့ထင်တဲ့အထင်သိတဲ့အတ္တတွေကပညာတရားတွေဘောဟာရပညာလို့ခေါ်တယ်နော်အဲ့ဒီပညာဆိုတဲ့ပညာကအတိမံကိုရသွားပြီဆိုရင်သူကကွယ်သွားပျောက်သွားရှင်းသွားတာပညာကွယ်သွားပြီပရမတ်မြင်ရင်ပရမတ်တွေ့ရင်ပညာကွယ်သွားတယ်ဆိုတာပြောတာပေါ့ဟုတ်တယ်မလားခုယုတ်တဏ္ဍပရမတ်တွေလည်းတွေ့ရောသိရောခုနပညာတွေ စေတဉာဏ်နဲ့ပေါ်သေးလားပေါ်ပါဘူးအဲ့ဒါပညာကိုလွန်သွားပြီလို့ခေါ်တယ်ပညာမြုပ်သွားပြီပညာကွယ်သွားပြီပညာကိုလွန်သွားပြီဘယ်ရောက်သွားတယ်ပရမတ်တဲ့ရောက်သွားဘယ်ကိုရောက်သွားတယ်ကိုယ်တရားပရမတ်အတိတယ်ပရမတ်ကိုတိတယ်အတိဖြစ်သွားတယ်အဲ့ဒီလိုပရမတ်သဘောလေးတွေကိုဆက်ရှူရင်းရှူရင်းနဲ့ထိုပရမတ်တဲ့ပရမတ်သဘောတရားတွေရဲ့ မမြင်ရှင်းနေစဆင်းရှင်းတို့ကပုဂ္ဂိုလ်တ္တတို့အတ္တမဟုတ်ရင်အတ္တသဘောတရားတွေကိုသိလာတာပထမတော့ဒီတတ်သဘောတွေပဲသိတာကလေဟူပူတာပဲသိနေအေးအေးတယ်လို့ပဲသိနေငါယောသိရင်ယောသိတယ်လို့ပဲသိနေကြမ်းတမ်းရင်ကြမ်းတမ်းတယ်လို့ပဲသိနေလူညာရင်လူညာတယ်လို့ပဲသိနေတာမဖြစ်တဲ့ဖြစ်တယ်လို့ပထမတော့မသိသေးဘူးသဘောပဲသိနေတာနော်အဲ့ဒါလေးကိုကဆက်ပြီးရှူရင်းရှူရင်းရှူရင်းဝိပဿနာတတိယမရိညာဘုံမထက်
ဒီလိုသိလားဘာတခုမှမမြင်ဘူးဖြစ်ပြီးပြတ်သွားတယ်ပဲဘာတခုမှမမြင်ဘူးဖြစ်ပြီးပြတ်သွားတာပဲရေတဲ့ဒုတ်ရေးတယ်လို့ပါလားဒီလိုသိလားရေတဲ့ဒုတ်နဲ့ရေးတယ်နော်ရေတဲ့မှာဒုတ်နဲ့ကာကြီးကာခွေကာငယ်ကာကြီးလို့ရေးနော်ကာကြီးဆိုတာရေးပြီးကာခွေလို့ရေးမှကြာရင်ကာကြီးမရှိတော့ပြတ်သွားကာကြီးတော့မှကာငယ်နှလုံးကာငယ်နှစ်ချမ်းရှိတယ်မဟုတ်လား ကာကြီးလေးကြီးတာတော့မှပထမတစ်ချမ်းရေးပြီးနောက်တစ်ချမ်းရေးမရှိတော့မရှိဘူးပထမတစ်ချမ်းမရှိဘူးအဲ့ဒါရှေ့ရာရေးနောက်ကပြက်သွားတာပြောတာဟုတ်နော်ရေးရေးထဲမှာဒုံးနဲ့သာရေးရေးပြီးပြက်ရေးပြီးပြက်ရေးပြီးပြက်ဆိုသလိုပဲတဲ့ခန္ဓာကိုယ်ထဲမှာယုတ်တရားနန်းတရားတွေဟာပြင်ပြီးပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်တက္ကနာလေးဒီနေတယ်လို့မရှိဘူး ဖြစ်ပြီးပြတ်သွားတာဖြစ်ပြီးပြတ်သွားတာနော်ဟိုဘင်္ဂညာလောက်များရောက်ပြီဆိုလို့ရှင်ဖြစ်တာတော့မတွေ့မမြင်တော့ဘူးတဲ့အားပြက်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 တပြက်တပြက်ပြီးနေတော့တာညွန့်နန်တရားတွေကဒေါနဲ့ပြက်ပြီးတော့နေတာပဲလို့သိနေရတာအဲ့ဒီတော့ဒီကိုလင်းမြန်စွာဖြစ်ပြက်နေကြတယ်ယုတ်တရားနန်တရားတွေနော်တတ်တရားတွေစုပြီးနေတဲ့ဒီယုတ်ဒီခန္ဓာကိုယ်ဟုတ်ပါလားငါတို့ဘာရောက်ကြမေးမှာပုဂ္ဂိုလ
မြေတံဖြစ်ပြပြီးနေတဲ့တတ္တဝါတွေပဲမှန်လားမှန်ပါဘူးအဲ့ဒါလေးကိုမြင်အောင်ကြည့်ရတာဗုဒ္ဓမတတ္တဘောတွေကိုမြင်အောင်ကြည့်ရတယ်ဒုတိယထုတတ္တဘောတရားထုတတ္တဘောတရားတို့ရဲ့အနေစာဒုက္ခအနတ္တကိုမြင်အောင်ကြည့်ရတယ်မြင်ပြီးဆိုရင်နောက်ဝိပဿနာဖြစ်တော့တာဆက်ရှုလို့အဲ့ဒီဝိပဿနာဉာဏ်နဲ့ကိုယ်တော်ပြီးဆိုရင်ဝိပဿနာဉာဏ်ဆုံးရင်မဲ့ဉာဏ်ဆိုတာပေါ်လာတာမဲ့
dajang ini tu semua bami atau ni le nilam di ni bang jauh ya nilam eh ni bang jauh jauh aje ni dia ber lo di luar ni tu bawa bawa biro cekai cekai dah dia ni, na nyamizi ni mabiat dalam tu semua bami atau jah, apa lah? Ada lo nyamizi ni di nai mah gulu jenah canda ya mah. พระกฤติญาติเนี่ยจีเนี่ยโยนเนี่ยတော့กุโลจินเนี่ยฉันตายามล่ะยามครับพระกฤติญาติเนี่ยจีจินดีฉันตายามล่ะสิ้นแย่ยามล่ะสิ้นแย่ครับญาญญาติเนี่ยจีจินดีฉันตายามล่ะสิ้นแย่ยามล่ะสิ้นแย่ครับเอ้เอาล่ะโยคีတို့อ่ะสิ้นแย่โลจินน่ะล่ะฉันตาโลจินน่ะล่ะฉันตาโลจินโลกะอยู่ขณะกูบาณัจจิอ่ะสิ้นแย่ครับนี่ก็วิปัสสนาโลอาโตได้ตัวพระกฤติญาติเนี่ยจีล่ะล่ะญาณเนี่ยจีล่ะล่ะ เราจะนำมาไม่ได้ยากละเออไอ้ที่โดนนั่นเลยแต่ผมบอกไปแล้วมีเรื่องลูกจีนเนี่ยฉันตายยายายายยังไม่เสร็จดีวิปัสสนาจริงก้องนี่กูวิริยะใส่ไปแล้วจุดตาปอมยาถูกจ้ะจุดตาปอมยาถูกจ้ะจริงๆมีเรื่องลูกจีนเนี่ยเสียงยิ่งเนี่ยในบางฉันตากูไม่ยังพูดยังเนี่ยตีนั้นยังไม่มาพิลวันนั่นยังเลยยกิตุโรจีมีอากุติกุงอาเป็นนั่นยังบาซีเลย